ตัวเนี่ยเมงลาซองตู้ไอ้แมทไดอะเคาท์แท้พอทัวร์နိုင်တာအဲ့လိုသူစီးတဲ့ကားကြီးဆိုလည်းလာနေတာလေတူရမလားမိုက်ဆိုင်အဲ့လိုကွန်မန်တက်ဆိုင်ရဲ့ခေါင်းဝင်ကြီးနဲ့အရှမ်းလာတကယ် beautiful in white ပဲသူ့ရဲ့စိတ်ကူးလေးပေါ့နော်ရိုးရှင်းတဲ့သူ့ရဲ့ပွဲဟာလေဒါပေမဲ့အရန်ခန်းတာ Royal Sun နေပေါ့နော်အဲ့လက်ကင်မန်လေးဒီ Lily of the Valley တဲ့ဒီကလို့သင်းကိုတန်ဖိုးထားသလိုပဲလေဆွေတီတလောက်တော့တော်ဝင်မင်းသမီး Kate ကင်ဘူးတဲ့သူကတစ်ခက်ကို၃သိန်းလောက်တန်တာပေါ့နော်အားလုံးပြည့်စုံနေတာ ပြီးဆိုနော်ပဲပြောစရာတခုမှမရှိဘူးအဲ့လိုဖျက်အောင်လုပ်နိုင်တာသူကသူများနိုင်ငံမှာမင်္ဂလာဆောင်ပေမဲ့လုံးဝမျက်နှာမငယ်ခဲ့ရအောင်အဲ့ဒါကိုယ်နိုင်ငံလူတွေတော်တာပေါ့နော်ချက်ပါကျွန်မဘဝမှာပေါ့နော်အပေါင်းအသင်းကျွန်မကိုယ်တိုင်မိမသိမဆန်ဘူးပေါ့နော်ယောက်ျားစိတ်နဲ့မိမပေါ့အဲ့ကြတော့ အမေးတက်ရောက်သေးပဲဆုံးဖြတ်တက်တက်ရောက်သေးပဲနေတက်တယ်အပေါင်းအသင်းဆိုလို့ရှင်လေအမျိုးသမီးတွေအဲ့လိုတယုံယုံနဲ့တိတ်ပြီးမနေတက်ဘူးဒါပေမဲ့မပေါ့စီကြတော့ဘလို့ချမန်းကိုမသိဘူးမအီတောင်းရဲ့စိတ်ကိုလည်းကြိုက်တာလည်းပါတယ်သူရဲ့အဲ့လိုမျိုးပေါ့သူလည်းမိမသိမဆန်တဲ့အထဲမှာပါတယ်ပေါ့နော်အဲ့ကြတော့ပေါင်းပြစ်တယ်အရန်လည်းချစ်တယ်အမလိုတော့တငယ်ချင်းတွေအားလုံးရှိစေချင်တယ်လေ private လေးလောက်တာဆိုတော့ရှိစေချင်တာမဟုတ်လို့သွားပြစ်တာပါဟုတ်ဟုတ်တဒီကာလဆိုသွားလာရတယ်ခက်ခဲတယ်ကုန်ကြစိတ်တွေကြားညာတယ်လေဟုတ်တယ်ဒါတော့တော်တော်လေးရုပ်ကိုစဉ်းစားလိုက်ဖြစ်သေးတာဒါပေမဲ့ဒီတိုင်းပဲသူဖိတ်တာနဲ့တန်းပြီးတော့စီစဉ်ပြီးတော့ကျမကတော့လုံးဝမစင်စားကျမတငယ်ချင်းတို့ဒါလက်ဖွဲ့ပဲကျမအမှန်တိုင်းပြောရအစဉ်ပြေနေလို့မဟုတ်ဘူးကျမလည်းလူလိုက်တန်းလိုက်တည်ရမလားက
long at Toto Kona. No, Eddie would talk to Toto Kona, I met Jamma Sinsa. Long one Sinsa, do a drop. Baba Pippa to Minglas, our mabon, not to cheer you and me, I to pure my belly. I had a coveting of three later. Pretty with Tadagi, the bony Tadagi, two tita. Tide, Tarmet Daga, two out late for two out to East Zini, the deluida, Ludanga, and you mushi, Popia, Genava Pippi, Mapovia, Genava Pippi, that two yellow la quinchette. Edgero, Guria, and the Battle Longa, when you have supper below Lemma Pure Bubu, to the gay alum you posting like this on a pure jar or the other alum you hop. So the Tinaja came and put a Toroja Babi, no, a nezo no, tone, a nezo tone la Roshim, hop. အမတရားလေးနဲ့ပြန်ပြောပြပြီတော့တရားအမတရားဆိုရင်တော့ဘယ်လိုပြောမလဲသူစီပထမဆုံးသွားလေလေလीအမင်္ဂလာဆောင်မရောက်ခင်ပေါ့နော်ရောက်ရောက်ချင်းကျွန်တော်အစောဆုံးသွားတာပေါ့နော်ဘာလို့လဲဆိုတော့ကုစားရှိနေကုရအောင်လို့ဘာဆိုတော့တူတေရောက်တဲ့ရန်နေရတာသူများနိုင်ငံမှာဘူးနော်အဲ့ကျတော့သူကအရင်စိတ်ကူးရင်စံနေဖြစ်ချင်တာလေးတွေကိုလည်းဒီတေးအသေးစိတ်ကစားအပင်မှန်ခပ်ပြီးလောက်တတ်တဲ့မိမဖြစ်တဲ့အတွက်သူ
ไม่รู้ตุมีตาสุก็อกงลงยาวเนาะเปาะจ่าบ่เนาะจม้าแหละยောက်ตัวสออารมณ์เปาะๆชวนๆเนี่ยไอ้โหลซ่าจาหนอกจาบ่ไอ้โหลမျိုးပါဟုတ်အတော့ဝဲကြတာဘယ်လိုပုံစံလေးလဲတုံးဝဲဆိုတာ तू อ่ะตู้อ่ะฉิบิยอเลยไลค์กันเนี่ยไลค์กันเนี่ยวันตาอ่ะแล้วบอกกูตังเงินจริงเลยโหกะว่ามึงโดนอะไรไม่ผิดตัวไอ้สุบิยอเลยวันตาเลยเอ๊ะตู้เนี่ยปะทะไปแล้วอะไรไม่จนเรามาอีโมชั่นชื่อเลยเนาะไอ้นี่อ่ะสรุปရှင် ฟูราฮาเซลุดาเตียมาฟูราฮาเซลุดาตัวกระชินโหลเลยตัวမျိုးตากระชินสรแล้วกระชินโหลส่องเนี่ยกระชินโหลส่องเนี่ยปี้แล้วจ้ะดุติยะหาจ้ะรอไอ้โหลโกมินทัศน์เนี่ยขาวเวนนี้เนี่ยอะยันล่ะตะแกบิวตี้ฟูลอินไวท์เว้ยไอ้มาแล้วอะยันอเมซิ่งဖြစ်ရတယ်သူ့ရဲ့စိတ်ကူးလေးပုံတော့ရိုးရှင်းတယ်သူ့ရဲ့ပွဲရလေဒါပေမဲ့အရန်ခန်းတာရိုင်ယာဆန်နေပုံတော့ဟုတ်တော်ဝင်ဆန်နေဟုတ်ဒါနောက်ဆုံးပွဲကြတယ်တင်တ
ပြောတာပေါ့เนาะအဲ့လိုမျိုးအခုအဲ့လိုမျိုးဘာပဲပြောတူတစ်ခုခုဘာလုံးလိုက်လုံးလိုက်တိုင်းပြောဆက်မှတ်ကြီးဖြစ်ပြီးတော့အဲ့လိုပေါ့နာလေးခုဆိုပြေးတာနောက်ဆုံးကြတော့ကိုယ်ဆိုလက်ကြီးအိမ်သားနဲ့ထိုင်လိုက်မှပြီးသွားပေါ့ရလေအဲ့လိုမျိုးအရန်ခွေရเนาะအဲ့လိုမျိုးပေါ့သူလည်းမှတ်တရားဆိုပြောတာပေါ့เนาะဟုတ်ဟုတ်တယ်လက်ကင်ပန်းဆက်ဒါနောက်ပါလေးခါမယ်ဆိုမိကက်ပြင်စအားလုံး
ตะคู่เว้ลุบยาวไล่ตาไอ้ละไก่แมนนี่เอาล่ะตันโบชิอ่ะสว่ากูอ่ะเลยตะเกยไม่ติดอยู่ดีล่ะตู้เยไอเดียป่ะเนาะตูเมียเนี่ยไม่ดูได้อตวยโหจม้าอย่างชี้จุ้มอยู่เลยตูเมียนี่สมมุติดีเมงลาซอมมาบลูชีมั้ยบลูจี้แจกขันน่ะมุลงมั้ยสุดแล้วอตวยမျိုးပဲရှိมาตูดีไอ้หลุไม่ဟုတ်ဘူးตะคู่เว้ลุบยาวไล่ตาไอ้ละไก่แมนนี่ดิลิลี่ออฟเดอะแวลลี่เนี่ยตู้เยฮาเลียดิละไก่แมนนี่ตะคัดแท้โห ตะคักกะลีโหตั้วว่าปอดีอ่ะหลุตะซินโหตันโบท้าดุโหลเว้ยลิสวีตี้ตะหลอกจ่อตอวินมินทมิเคทไก่บูเด้ทีเนี่ยพี่รู้ရှင်โหอ่อนซ้อเมงลาซองไก่เนี่ยตูอ่ะตะคักโหตုံးติ้งหลอกตันน่ะบ่เนาะเอเซ่แก่ส่วนโหติ้งตုံးเซ่หลอกขึ้นนี่ดาใบแม้ตูอะไรดิซี้เว้ยไก่ไล่ได้ยูๆเลยเว้ยだแม้อะไรอ่ะอ้าลงอ่ะดีแป้งเนี่ยตันโบตี้เนี่ยหลูอ่ะจ่อตี้เลยไอ้หลุป่อ ပြီးသူ့ရဲ့အကြိုက်ကသူ့ကိုတိချာချီချီသူ့ဒီရှုပ်ရှက်ခန့်နေရောင်ဝတ်ထားတာအက်ဆက်ဆရီးစ်ပါညာဂျူဝယ်လရီလုံးဝမရှိဘူးเนาะသူ့တို့သူဝတ်ထားတဲ့အဲ့လက်စွပ်တကွင်းလေးပဲဖြစ်ဖြစ်အရန်တမိုးကြီးရဲ့အဲ့အဲ့လိုမျိုးသူ့ရဲ့အကြိုက်ကလေးကအဲ့လိုမျိုးဒီလားသူများနဲ့မတူဒါပေမဲ့အရန်ထူးချမှုရှိတယ်ပုံတွေဆိုလက်တက်လာလိုက်ရင်ဟာမိုက်လိုက်တာတည်ရမလားရတာတကူတို့အမြင်နဲ့ပြ
Mingle ye, eh, Melly, Mobula. Chiche canadian, no. Chiche canad a mingle as I'm a pipi. Then I the lovely lower a mingle as I'm a pipi, mingling my dreams are cheated. Eight or below, pipi, lua, mingle as a pure, mingle as a machine, the good pitching a malu, a yin so, a mamata. Do the two mingle as out, do a matta, a county polo anina. Eight or I dress this way, I'm a bar accessories, mama bar, a pew young piame, a pomave accessories lay down. The church are alone to do the wear so. Tapmatoji like a yant always send me slan. Do it a jig by a look. Do me an emma too, too jar. I pencil it, Marlos, so tea me and lemme and boo. Do the baluri, balouti sapper, lila, the emma, do ye abon, do it a swimmer. My tap of sole a yant or. Take it. Appreciate you the dinner, Nelly. Oh, go ye, do me an emma mingla salve me, long up, yenang menge kayao. อ่ะกูနိုင်ငံလူတွေတော်တာဘောเนาะအချက်ပေါ့အဲ့တော့တုံးပွဲဆိုတုံးရက်တည့်ရက်အဲ့ဒါလေးကျမတို့တောင်မှာပလက်လက်နေတော့သူတော့မသိကျပါဆိုတေးတော့ပါဘာလို့လို့ဆိုအမလီသူကဟိုဟာပေါ့တည့်ရက်ထဲနဲ့တုံးပွဲလုံးချလိုက်တာဩလုံးချလိုက်တော့ကျမတို့လည်းသူကဘယ်ကောက်ကလည်းတည့်ရက်တည့်ရက် ဘယ်မှာအထီးဆုံးလဲဆိုလို့ရှင်ဒီသူကောင်းဝင်အဖြူကြီးနဲ့ဝင်လာတဲ့အချိန်မှာအာတီကအဲဒီသူ့ရဲ့တချင်လေးချစ်နေဖို့ဆိုတာလေအာဆောက်ရဲဆောက်ရဲအဲ့အချိန်မှာမြေကြီးလေအဲ့လိုပြောတာတကယ်ချင်းတို့ပြောတာပေါ့ကျမလည်းမန္တလေးကလေနော်အကူကလည်းမန္တလေးကဆိုတော့ဘာပဲပြောခင်းတယ်လေခင်းတယ်အမေတန်းလည်းသူ့မှာစိတ်ဆင်းရရဆိုမကြဘူးတကယ်ပြောတာအဲ့ကြကိုယ်ဇလက်ကိုလည်းအရင်ကျေးဇူးတင်တယ်ကျ
the Zakati Mapio, and Muso, Jama, Yanji Sutinello, Kuzo Lagule Hop. Segula Segui and Jane Mumia, Jama, to wear Namurima. I don't wear the yellow like that, say Matiam Layavati Catali. I am go Twala, Pia, Diamna, Pian, Tianelli, dressed a little cool, Mamma, too. There are pure operator, pleasure movement, may go at the edge and was rock, be many round him, be a mother, be manner. So in mood, I'm moving. The ass rest me out, remember. To see the guys with a lion, a little on my side. I don't know, he's old now. He's old now, but also I had to cool my machine. I look here alone, I do. I mean, I wait in my car, we don't care. Always home. The car, my little Mutuabu, I'm a little, and I let all young Jamali. I got a doggy gun, maybe. Hey, Mamma, look, yesterday at the Jamaso, I shinai, so Pian Yan Colo, I lost Cinderella's and Naja, the Mulon. No, designer economy, make us are economy to cool. So, she and I told him, you know, any bombs at the Ajama and Lubuan in the air. Tabby Mele, a cool, a look, Dorolly, a lowly, a simbi loda. Lutta, I love you. Julia's a poor weedy. That way's on me. Minglas of Gara. Matiala. Tama, Tali, Savo. Oh, Niang, I'm being a lazamla, move, Benilla, Tina, la. Nga, the saga, my e. I love you. A man I joined to a tomato went on here. ดาเมตุตุပြောလိုက်လို့ရှိရင်အဲ့လိုမျိုးအေးတစားကမငါအဲ့လိုမျိုးအဲ့ဒါလေးကတော့အမှတ်တရပါတော့အမြင်စတာပါအမ်မိသားစုတွေပေါ့ဟိုဘက်ယောက်ျားလေးအမျိုးတွေပေါ့အဲ့ဒါဒီလိမ့်ဖို့အကုန်လုံးကျွန်မလူရှာပြီးတာအဲ့မိတ်ကပ်အာတစ်ကိုယူရီယာနေကျွန်မကိုယ်တိုင်ရှာတယ်
ကျမကိုယ်တိုင်အကောင်းဆုံးဖြစ်မယ်လို့ကျမကိုယ်တိုင်ရှာတယ်ကျမကိုယ်တိုင်ချိန်ပြီးအဲသူတခါလဲအဲ့လိုမျိုးပေါ့လိမ်မဲ့အချိန်မီရောက်အောင်ဟောအစင်ပြောင်အားလုံးကျမလုပ်ပြီးအဲ့ဒါလေးတော့ကုညီပြတ်တယ်ဟုတ်ဆင်းရဲကြုံတော့လိုက်တာရင်တော့နှုံလိုက်တယ်မဟုတ်လို့ရာရာပြောင်းနေတယ်ဟုတ်အမှန်တိုင်းပြောလို့ရှိရင်တော်တော်လေးကျမဟိုအရဲကို มาตั่วหลุติล่ะตั่วเมียตั่วเมียเลยตุ้ยดิตัดตอดเออตั่วไล่อเมริกาตะคาตะคาบัตรโกตะคาซ้ายไปไปๆเอาปองตีนเลยไปไล่ปุ๊ดอกูเลยไปเลยสู้ซ่าๆสู้บัตรโกอเนกซงตะถองจ้ะตะถองสู้ยิงโกฉอกตองเลยไอ้จองอ่ะตะยัดซ่าไปสิดิอ่ะปีฮอเตก็ตั่วจีไล่2000 เอาไปกုံเลยว่าพอ30ล้านสิหลอกไปเอาไปกုံเลยว่าพอ30ล้านหอเตลก็กว่าจ้ะปะเนาะ30ล้านหลอกจ้ะอ่ะหอเตก็ไปสิเนี่ยลิงบูไม่บาดิลิงบูก็เลยตลอดจ้ะเปียอินชัวรันซ์เวอร์ดาดิโหลจมารู้ปี้รู้สิเลยไอ้หลอนี้โควิดเทสเลยตัวอ่ะเปลี่ยนเสียหายสิเนี่ยไอ้อะไรจ้ะรอเลยอเปลี่ยนมาเสียอ่ะไอ้อะไรกว่าแล้วบัตรทองเดียวกว่าทองไงอ่ะสรุปไม่กုံตื่นน่ะเนี่ยโป้กုံน่ะปะเนาะไอ้หลอนี้โกเวจินน่ะต้องไม่เยอะจมาเ
ตัวอสอยู่เลยจะไม่ชิวชินบาลุเลยสอตู้ญี่ปุ่นนี่ลาเราลงว่าไม่รู้เว้ยปูตู้สอญี่ปุ่นถ้ากုံเนี่ยตู้สอยาบายแล้วเปิกตัวเลยดาใบแม้ดีจมบลูตุ้ยเลยเลยสอจมรัว ใจด่าเลยนั่นนี่จอบีสรแกอแม่ตะยาลีละผิดตัวมาปอกสิมิงลาสรแล้วจม้าตะยอกแท้มาผิดอ๋อสุบิรตัวอ้างแกนี่มาซุโลสุบิลาไปอ่ะตะเตียวแท้ตะด่าจะสายเนี่ยตะฟีนี่บ่เปียวเฮ้ยบ่กงซ่าเราเว้ยแลกวยฉิบอยู่ติ่มล่ะยักกะตาปูอ่ะตั่วแลอีกะฉิบอ่ะกงซ่าบิแล้วติฉิบบิตัดตาบ่บ่รู้สิจม้าตะยอกแท้ปุ๊ปุ๊เลยจองมาเนียมาเลยจม้าท้ายตั้วบิรก็เอ้อะคูรอประสันเปลี่ยนสู่อ่ะมาบ่ติ่มล่ะมาปอกเสียเ